မော်လီဗီးယားနိုင်ငံမှာအောင်မြင်ခဲ့ခြင်းမရှိတဲ့အာနာသိမ့်ဖို့ဂျိုဝက်မှုမှာစစ်ဗိုလ်ချုပ်ကြီးဟောင်းဟာအစိုးရအဖွဲ့ကိုထိန်းချုပ်ပြီးသမရဖြစ်လာဖို့စီစဉ်ခဲ့တယ်လို့ဘိုလီဗီးယားသမရလူဝစ်အာစ်ကဇွန်28ရက်ကပြောကြားခဲ့ပြီးဘိုလီဗီးယားဟာစီးပွားရေးအကျပ်တဲနဲ့ရင်ဆိုင်နေရခြင်းမရှိကြောင်းညင်းဆိုခဲ့ပါတယ်။ဇွန်26ရက်ကဖြစ်ပွားခဲ့တဲ့အဆိုပါအာနာသိမ့်ဖို့ဖြစ်စဉ်ဟာသမရအာစ်က၎င်းရဲ့နိုင်ငံရေးပုံရိပ်ကိုမြှင့်တင်မှုအတွက်အာနာသိမ့်ဖို့စေခိုင်းခဲ့တာဖြစ်တယ်ဆိုတဲ့သတင်းတွေကို၎င်းကညင်းဆိုခဲ့ပါတယ်။ကျွန်တော်ထွက်မပြေးခဲ့ပါဘူး။ကျွန်တော်ဟာဒီမိုကရေစီကိုကာကွယ်ဖို့အတွက်ဆက်ရှိနေခဲ့ပါတယ်လို့အာစ်က AP သတင်းဌာနနဲ့ပြုလုပ်တဲ့အင်တာဗျူးတစ်ခုမှာပြောကြားခဲ့ပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးဖမ်းဆီးထိန်းသိမ်းခံထားရသူ22ဦးဟာအပြစ်မရှိကြောင်း၎င်းတို့ရဲ့ဆွေမျိုးတွေကပြောကြားနေမှုတွေကိုအာစ်ကညင်းဆိုခဲ့ပါတယ်။ဒါကဒီဖြစ်စဉ်မှာပါဝင်ခဲ့တဲ့သူတွေရဲ့ပြဿနာပါအစိုးရရဲ့ပြဿနာမဟုတ်ပါဘူးလို့အာစ်ကပြောကြားခဲ့ပါတယ်။ဒါ့အပြင်အာစ်က၎င်းရဲ့အစိုးရအဖွဲ့ကိုနိုင်ငံရေးပြိုင်ဘက်ဖြစ်တဲ့တမရဟောင်းအီဘိုမိုရာလက်စ်ကနိုင်ငံရေးအရာတိုက်ခိုက်ခဲ့တာဖြစ်ကြောင်းလည်းစွပ်စွဲခဲ့ပါတယ်။